ဆက်တလာကြာယူကရိန်းကိုရုရှားတပ်တွေနိုင်အောင်တိုက်နိုင်မယ်ခုနောက်ပိုင်းစစ်ရှုံးမှုတွေတောင်များလာရခြင်းမှာအဓိကအကြောင်းရင်းကရုရှားနဲ့လည်းမဟာမိတ်လှုပ်ထားတဲ့အစ္စရေးကြောင့်ဖြစ်တယ်လို့သတင်းရင်းမြစ်တွေတက်ပါတယ်ရုရှားကြိုးကြော်စင်နောက်ပိုင်းအစ္စရေးနဲ့ရုရှားတို့မဟာမိတ်ဖြစ်ပုံမှုပူးပေါင်းလာတာကြောင့်ရုရှားကိုမထောက်ပံ့ဖို့ကြိုးကြော်စင်မတိုက်ဖို့ယူကရိန်းဘက်ကအစ္စရေးကိ
ရုရှားရဲ့အဓိကမဟာမိတ်ဖြစ်ထင်ခဲ့ကြပေမဲ့လက်ရှိယူကရိန်းစစ်တပ်တွေပေါ်ပေါ်တည်တည်တုံးနေတဲ့လက်နက်ခဲယံတွေကိုအစ္စရေးကနေအဓိကဖြန့်ပေးနေတာဖြစ်တယ်လို့ရုရှားအမေရိကန်နဲ့အစ္စရေးအစိုးရအရာရှိပိုင်းတွေထက်ကဖွင့်ဟလာခဲ့ပါတယ်။အမေရိကန်ဟာရှေ့လေပိုင်းပြည်ပခါတုန်းကအသင့်သုံးမှုထားတဲ့အစိမ့်မြင့်အမြောက်ကြီးဒုံးကျည်တွေနဲ့လက်နက်ခဲယံတွေအမြောက်များကို အစ္စရေးနဲ့တောင်ကိုရီးယားမှာတိုးလောင်ထားရှိခဲ့ပြီးအခုအစ္စရေးကလက်နက်ကြီးကျယ်ရေးဟာပိုလန်အပါအဝင်မဟာမိတ်နိုင်ငံတွေကတဆင့်ယူကရိန်းစစ်တပ်အသုံးပြုဖို့ပေးပို့ခဲ့တာဖြစ်တယ်လို့သုံးနိုင်ငံအစိုးရအရာရှိတွေကဖွင့်ဟခဲ့ကြပါတယ်။ဟာဝဇာအပါအဝင်မြေပြင်တိုက်ပွဲတွေမှာအရေးပါဆုံးဒုံးနဲ့အမြောက်ကြီးတွေကိုယူကရိန်းဟာတလအတွင်းအလုံးပေါင်း900တောင်ထိပစ်ခတ်နေခဲ့ပြီးဒီ